มิลาวาชินคุจิงาซาปีซิลินทรินฐานะเยนอซงยะตรินหน่วยโกผัดจาไปบารอเมสิกองซีไม้ต้วนเนปีโลญีนองมหาไมต้งพ้วยจิงาเดตรินโกปฐมะซงผัดจาไปบาเมกะชินปีเนไลซาญ่ออณีกะมงลันเคซิเปชองสะคังโกบงเจ้ไตไคโลปิตูรุยอสุไลอปยงไลที่ไคเตซงยะบีนาวญีนองมหาไมต้งพ้วยผิดเดโกกัน MNDAA ตะอาง TNLA รักไห้ AA โดกสิกองสีไม้ด้วนเนปีสิยะซวยหมู่จูล้นနေเดโลออกตบาสิยะเนมาเจียงาไลปาเรอีเกโตไม้ด้วนเนเนဖြင့်ซัววะซัวสิยะซวยหมู่จูล้นชิงคันยาปีอัตเตซงชงแกยะตออะเป็ดแมปิดูลุทุมะอตเวมิมิโดงีนองมหาไม้ต้งพွဲ့ဖြစ်จาตอตะอางကိုကန်ရခိုင်အဖွဲ့အစည်းများမှများစွာဝန်내ကြေကွဲရပြီးတရားမျှတမှုနှင့်အမှန်တရားရရှိရေးတို့အတွေ့မိမိတို့အနေဖြင့်ကချင်ပြည်သူလူထုကချင်လွတ်လပ်ရေးအဖွဲ့ကချင်လွတ်လပ်ရေးတပ်မတော် KIO KIA နှင့်အတူတူရေးတဲ့တသားတဲ့ရှိကြောင်းထုတ်ပြန်ကြေညာအပ်ပါသည်လို့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ကြေညာချက်မှာဖော်ပြထားပါတယ်အောက်တိုဘာလ9ရက်ည7နာရီ30မိနစ်မှာမုံလန့်ခဲစစ်ပင်ဆောင်စခန်းကိုစစ်ကောင်စီကလက်နက်ကြီးနဲ့အစစ်မပြတ်ပြစ်ခတ်တိုက်ခိုက်ပြီးဘုံကျဲခဲ့တာကြောင့်စစ်ပင်ဆောင်စခန်းနေကလေးတငယ်10ဦးအပါအဝင်ပြည်သူ28ဦးအစုလိုက်အပြုံလိုက်တပြိုင်နက်တေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူ60ကျော်ရှိခဲ့ပါတယ်အဲ့ဒီနေရာတွေဟာစစ်ရေးပြတ်မှတ်မဟုတ်ပေစစ်ပေးဆောင်ပြည်သူတွေခိုးလုံးနဲ့ထိုင်ကြတဲ့စစ်ပေးဆောင်စခန်းတစ်ခုဖြစ်ပါတယ်။တစ်ချိန်တည်းမှာလိုင်စာရှိအေအေတက်စခန်းကိုစစ်ကောင်စီကလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့လို့အေအေတက်ဖွဲ့ဝင်တအူကြဆုံးခဲ့ပြီး10ဦးတန်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။နိုင်ငံရေးစစ်ရေးနဲ့အဘက်ဘက်မှာရှုံးနိမ့်နေတဲ့စစ်ကောင်စီဟာပြည်သူတွေကိုအညိုးအတေအာဃာတကြီးစွာနဲ့လက်နက်ကြီးများနဲ့ပစ်ခတ်ခြင်းလေကြောင်းမှပစ်ခတ်တိုက်ခိုက်ခြင်းတွေပြုလုပ်ပြီးမြန်မာနိုင်ငံရဲ့နေရအနှံ့မှာပြည်သူတွေကိုတရားလက်လော့တပ်ဖြတ်နေတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါတယ်စစ်ကောင်စီရဲ့အခုလိုလုပ်ရက်တွေဟာလူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်ခြင်းစစ်ရဲစွဲမှုများကိုပြောင်းကြကြကျူးလွန်ခြင်းဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရထူးမဖေရှားကဖန်စီစစ်စေးနေတဲ့ဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဘူမိုလ်ချုပ်ရန်အောင်စိုးတို့အားစစ်ကောင်စီကထောင်တန်းတသက်တကျွန်းချမှတ်တဲ့တရင်ကိုဆက်လက်ဖတ်ကြားပေးပါမယ်ရထူးမဖေရှားကဖန်စီစစ်စေးခံနေရတဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဘူမိုလ်ချုပ်ရန်အောင်စိုးတို့ကိုစစ်ကောင်စီကအောက်တိုဘာ10ရက်နေ့မှာနိုင်ငံတော်တစ္ဆာဖောက်ပြမှုကိုကျူးလွန်ခဲ့တယ်လို့ဆိုကာထောင်တန်းအနှစ်20နဲ့ညီမျှသောတသက်တကျွန်းတန်းကိုချမှတ်လိုက်တယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့စီးပွားရေးအရာအရေးပါတဲ့ကော်မတီနဲ့ကော်မရှင်3ခုရဲ့ဥက္ကဋ္ဌနေရာတွေဖြစ်တဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်မြန်မာနိုင်ငံရေနှင်းမြုပ်နှံမှုကော်မရှင်ဥက္ကဋ္ဌနိုင်ငံခြားသုံးငွေကြေးကြပ်ရေးကော်မတီဥက္ကဋ္ဌကုန်သွယ်မှုနဲ့ကုန်စည်စည်းစိမ်မှုများမှန်ကန်မြန်ဆန်ရေးဗဟုကော်မတီဥက္ကဋ္ဌတာဝန်ယူထားတဲ့ဒုဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာနိုင်ငံခြားသုံးငွေဆိုင်ရာမူဝါဒအရေးကြီးကုန်စည်ဆိုင်ရာမူဝါဒနဲ့ဆန့်ကျင်ကာပုဂ္ဂိုလ်ရဲ့အကျိုးအမြတ်ရယူဆောင်ရွက်ခဲ့ပါတယ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဟာနိုင်ငံတော်တစ္ဆာဖောက်ပြမှုကိုကျူးလွန်ခြင်းကုန်စည်များကိုလည်းရည်ညွှန်းစိတ်ထက်ရောင်းချတာကိုတည်လျက်အရေးယူရန်ပြက်ကွက်ခြင်းလက်စားခြင်းဒေါ်လာငွေလက်ဝယ်ထားရှိခြင်းစစ်စစ်ကားများကိုဖောက်ပြပြီးအရက်ဘက်စီးပွားရေးလုပ်ငန်းတွေမှာပါဝင်ခဲ့တာတွေကျူးလွန်ခဲ့တာကြောင့်တစ္ဆာရဥပဒေပုံမှားတွေနဲ့စစ်ခုံရုံးကတသက်တကျွန်းချမှတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဘုံမိုးကျုပ်ရန်အောင်ဆုံးဟာကုံတွယ်မှုနဲ့ကုံစီစစ်စစ်မှုများမှန်ကန်မြန်ဆန်ရေးဗဟုကော်မတီတွဲဖက်အတွင်ရေးမှုတာဝန်ထမ်းဆောင်စဉ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့အတူပူးပေါင်း၍လောက်ပိုင်ခွင့်အားအသုံးပြုကာစီးပွားရေးလုပ်ငန်းရှင်များအားနိုင်ငံခြားငွေနဲ့မြန်မာကျပ်ငွေများကိုလှည့်လည်ပေးခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်များထံမှနိုင်ငံခြားငွေနဲ့မြန်မာကျပ်ငွေများကိုလက်ခံရယူခဲ့ခြင်းစီးပွားရေးလုပ်ငန်းရှင်များအားဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဆက်သွယ်ဆောင်ရွက်ပေးခြင်းနိုင်ငံခြားငွေများကိုတရားမဝင်လက်ဝယ်ထားရှိခြင်းစစ်စည်းကမ်းဆိုင်ရာညွှန်ကြားချက်များကိုဖောက်ပြက်၍အရက်ဘက်စီးပွားရေးလုပ်ငန်းများတွင်ပါဝင်ဆောင်ရွက်ခဲ့ခြင်းတို့ကိုကျူးလွန်ခဲ့သဖြင့်ထောင်ဒဏ်တသက်တကျွန်းချမှတ်ခဲ့ခြင်းဖြစ်တယ်လို့ထုတ်ပြန်ထားပါသည်
ละกังดูหนูโก้เสด็จมาลากาซาเต็มบีพันสีเสเซเกราพิบีเอาตัววาเซเยมายักคู่เกโตเปียมุปปมาริตากาเปียดันชามาเคราพิบาร์เร่ทิ้ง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 เนี่ยยังจะสอบพิจารณาบ่อิสราเอลเนี่ยปาเลสไตน์ก็สิ่งของสิ่งใดตัวเนี่ยตระเองก็สลับผัดจับไปว่าเอาไหมและสิพิจารณาเนี่ยอิสราเอลเนี่ยปาเลสไตน์ด้วยได้เข้ามุ่งมั่นในสัตว์เชื่อมีมีมาสิ่งของสิ่งในงานใจวันจีทานากาส่วนใหญ่มาเก็บพิมพ์ยาวอาศัยชีราเรปาชีเดตบอทาอเมงก็ดีเนทวิชลาเรสิ่งที่ว่าเราพิจารณาสาริกาเนี่ยแท้ตัวพบยาทาวาเรเอริจิงาชัดเดมาเลชิได้ข่ายมุมยาโกโซยมะเกมพิมพ์มีจองปาชิบียะคูปริเปคขะมยาโกสิกาวซีเปกะอนีกะซาวจิเลชิจองเลปาชิเนดาบาปริเปคขะโปโมจีทวามะลาซีเยเนเตมามุมยาโกช่อจะเยอะด้วยณเผ่อภเวสีมยาจาทิ้งทิ้งติ้งติ้งซาวยะจะยาเนญิงจั้นซอเพชิญจาโบสิกาวซีกะไตตอนทาราบาဒါအပြင်အောက်တိုဘာလ9ရက်နေ့ကလည်းစစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာအစ္စရေးလျောက်မြန်မာနိုင်ငံသားများလုံခြုံသင့်နေရတဲ့နေထိုင်ရန်ပြည်ပခတွေမပါဝင်ရန်နဲ့အကူအညီလိုအပ်ပါကတန်ယုံကိုဆက်သွယ်ကြရန်ထုတ်ပြန်ကြေညာထားခဲ့ပါတယ်ဒါပေမဲ့ပြည်ပခအတွင်းရှိနိုင်ငံခြားသားများကိုသက်ဆိုင်ရာနိုင်ငံများကပြန်လည်ခေါ်ယူနေချိန်မှာတော့စစ်ကောင်စီဘက်ကပြန်လည်ခေါ်ယူရန်အစီအစဉ်မရှိသေးကြောင်း VOA သတင်းကထောက်ပြထားပါတယ်။ Israel ဟာမြန်မာစစ်တပ်အပေါ်လက်နက်နဲ့နှီးပညာပံ့ပိုးနေတဲ့နိုင်ငံဖြစ်ပြီး Palestine ဟာလည်းစစ်ကောင်စီနီးတူတရုတ်ရုရှားတို့အပေါ်ကြောထောင်နောက်ခံပြုထားသည့်နိုင်ငံဖြစ်ပါတယ်။အနောက်နိုင်ငံတွေရဲ့ထောက်ပံ့မှုရတန်ရင်ယူကရိန်းကတပတ်တောင်ခံမှာမဟုတ်ဘူးလို့ရုရှားသမ္မတပူတင်ပြောကြားတဲ့သတင်းကိုနောက်ဆုံးသတင်းအဖြစ်ဖတ်ကြားပေးပါမယ်။အနောက်နိုင်ငံတွေရဲ့စီးရီအကူအညီထောက်ပံ့နာရတန်ရင်ယူကရိန်းကတပတ်ကျော်တောင်ခံမှာမဟုတ်ဘူးလို့ရုရှားသမ္မတဗလာဒီမာပူတင်ကပြောကြားလိုက်ပါတယ်။မဟာမိတ်နိုင်ငံတွေကလာမယ့်လတွေအတွင်းစစ်ဘေးသင့်ယူကရိန်းသို့စစ်လက်နက်တွေထောက်ပံ့ဖို့ရုန်းကန်နေရချိန်မှာပူတင်ကအခုလိုမှတ်ချက်ပြုတာဖြစ်ပါတယ်။အနောက်နိုင်ငံတွေရဲ့လစဉ်ဒေါ်လာဘီလီယံချီတန်ကျေးရှိတဲ့လူဒဏ်မှုတွေကြောင့်နှစ်နှစ်တာလက်နက်ကန်ပြိပက္ခအတွင်းယူကရိန်းနိုင်ငံကသိမ်းပိုက်မခံရတာလို့မော်စကိုမြို့တော်အခြေဆိုင်အတိုင်ပင်ခံအဖွဲ့အစည်းတစ်ခုကစီစဉ်ကျင်းပတဲ့အစည်းအဝေးတစ်ခုမှာပူတင်ကပြောပါတယ်။အလှူရှင်တနိုင်ငံကထောက်ပံ့မှုရတန်ရင်ယူကရိန်းနိုင်ငံရဲ့ကောက်ွက်ရေးစွမ်းပကားတွေပြိုလဲကတပတ်အတွင်းသိမ်းပိုက်ခံရမယ်လို့သူကဆိုပါတယ်။အမေရိကန်နိုင်ငံကယူကရိန်းတို့စစ်လက်နက်နဲ့ပစ္စည်းကိရိယာတွေအများဆုံးလှူဒါန်းတဲ့အတိုင်းပြည်ဖြစ်ပြီး2022ခုနှစ်ဂျိုးကျော်စစ်စတင်ပြီးနောက်ဒေါ်လာ113ဘီလီယံတန်ကျေရှိစစ်ရေးကူညီတွေထောက်ပံ့ခဲ့ပြီးဖြစ်ပါတယ်။ဝါရှင်တန်ရှိလက်ရှိနိုင်ငံရေးကစင့်ကလေးအခြေအနေကယူကရိန်းတို့စစ်ရက်ကူညီပေးအပ်မှုကိုချိန်ချောက်မှုပြစ်လာမှာကိုစိုးရိမ်မိတယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြီးခဲ့တဲ့အပတ်အတွင်းဝန်ခံခဲ့ပါတယ်။ရုရှားလိုလာတဲ့ရောဘတ်ဖီကိုရဲ့နိုင်ငံရေးပါတီကရွေးကောက်ပွဲမှာအနိုင်ရရှိခဲ့တာကြောင့်ဆိုလိုဗက်ကီးယားနိုင်ငံကလည်းယူကရိန်းတို့စစ်ရက်ကူညီပေးအပ်မှုကိုရက်ဆိုင်ခဲ့ပါတယ်။ယူကရိန်းနိုင်ငံအတွေ့အမေရိကန်ရဲ့ပံ့ပိုးကူညီမှုကိုအဖွဲ့အဝေ28နိုင်ငံပါဥရောပသမဂ္ဂကအပြည့်အဝအစားထိုးနိုင်စွာမရှိဘူးလို့ပြီးခဲ့တဲ့လအစောပိုင်းကဥရောပသမဂ္ဂနိုင်ငံသားရေးမူဝါဒအကြီးအကဲဂျိုးဆက်ဘော်ရယ်ကပြောကြားခဲ့ပါတယ်။ဇလင်ယုတ်တရရဲ့ဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီ။သောတာရှင်ပရိသတ်ပေါင်းဆီယနာရှင်ဘေးကနေကင်းဝေးကြပါစေရှင်။